ဒီတော့ချင်းပြန်လို့ဝါဒနာပါလို့လှုပ်လာတဲ့အတွက်အဲအခုဒီပွဲမှာကျွန်တော်ကပရိသတ်နဲ့လည်းဝေးဝေးနဲ့လည်းဝေးဝေးရတဲ့ကြားတဲ့အခုလိုပြန်ဆိုရတဲ့အချိန်ခိုက်မှာဒီလိုပရိသတ်မပါဘဲနဲ့အွန်လိုင်းဆိုတော့ပို့ဆိုးရအောင်နော်အဲ့ဒီအတွက်ကျွန်တော်အခုတည်းကကြိုးပြီးတော့ပရိသတ်ကိုတောင်းပန်ထားတာကျွန်တော်ဒီအမှားယူရှိဖို့ရှိမှာပါပဲအဲနားလည်ပြီးပါလို့ဟုတ်တယ်လို့ပါသူတို့ကသူတို
ဒီကနေ့ကျွန်တော်တို့ကလူလူမမေပြောထားတဲ့စကားပါဆိုတော့အင်းနေကြရင် example စစ်မှန်လို့ပြရမယ်အကောင်းဆုံးဖြုတ်ပြီးမယ် example ကိုပရိသတ်တွေခံစားရမှာပါကျွန်တော်တို့ကတော့ကျွန်တော်ကတော့စိတ်လိုချရတယ်ဒီကောင်းလေးတဲ့အတူတူပဲစိတ်လိုချရနေမယ်ထင်ပါတယ်ဟုတ်လဲဆိုတော့ပရိသတ်လည်းမပါပဲနဲ့ပေါ့နော်ဖြုတ်ပြီးခွင့်ရတဲ့အနေအထားမျိုးလေးဖြစ်နေတယ်အဲ့တော့ ကျွန်တော်တို့ကီးပင်တက်ရှိရကျွန်တော်တို့စုံစမ်းချက်ဆိုတော့ကောင်းလားဆိုးလားဆိုတော့ကျွန်တော်ပွဲတစ်ပွဲလုံးပြီးမှကွန်မန်နီပြန်လိုက်ဖက်အချိန်လေးလိုက်မေးအဲကိုကလည်းကိုပြန်နားထောင်အောင်မယ်အချိန်လေးပေါ့နော်ဆိုတော့နောက်ပြီးတော့ကျွန်တော်တို့ကဟိုအင်းနေကြရင် live တကယ်ကိုစူပြမှာပေါ့เนาะပြည်တော်စူပြမှာဆိုတော့အမာရင်မရှိအောင်ဆိုတာထက်အမာရင်နင်းအောင်ကျွန်တော်ကြိုးစားထားပါတယ်အမာပါပဲမမပါကြိုးပြောထားပါတယ်အခုတည်းကမမဖြစ်တဲ့တောင်းပန်ပါတယ်နောက်လည်းမမပြီးတော့ကြိုးတောင်းပန်ထားပါတယ်အရင်ခုနေပါတယ်အားလုံးတို့ဖွဲ့လို့ပြောပါတယ်ဟုတ်ရှိလာပါဟုတ်ကျွန်တော်ဆိုအခုအချိန်တိုင်းစဒီပွဲဆိုရမယ်ဆိုကြတာအိမ်မှာကားပေါ်မှာငင်းနဲ့နားထောင်နေတယ
ပရိသတ်မပါဘဲနဲ့ online ဆိုတော့ပုံဆိုးရတာပေါ့နော်အဲ့ဒီတော့ကျွန်တော်အခုတည်းကကြိုပြီးတော့ပရိသတ်ကိုတောင်းပန်ထားတာကျွန်တော်ဒီအမားရင်းရှိဖို့ရှိမှာပါပဲအဲနားလည်ပြပါလို့ဟုတ်ပရိသတ်မရှိဘဲနဲ့ဆိုရတာပေါ့နော်ပရိသတ်မရှိကျွန်တော်တို့ကတမျိုးဖြစ်တာပေါ့ဒါမဲ့အကောင်းမကတခုကြည့်တော့အကောင်းမကတခုကြည့်ပြန်တော့လေဒီကျွန်တော်တို့ပွဲကိုတပြီလုံးမှာရှိသမျှရှိသမျှပရိသတ်တွေကျွန်တော်တို့ပရိသတ်တွေအကုန်လုံးကဒီလိုကပြိတ္တတွေကိုချင်းချင်းအချင်းနဲ့တပြေးညီကြည့်ရတယ်ပြီးခွင့်ရတယ်ဆိုတော့ဟိုကကျွန်တော်ပွဲလုပ်လိုက်ပြီဆိုရင်ဒီပြိတ္တရန်ကုန်မှာလို့ဆိုတော့ရန်ကုန်ပြိတ္တပဲရှိတယ်လေအခုဆိုရင်ဘယ်မြန်မာနိုင်ငံအနှံ့အပြားမြန်မာပြည်အနှံ့အပြားမှာတော့အဲ့လိုချင်းခွင့်ရတဲ့အတွက်တော့ဟိုအဲ့ဒီတခုတော့ကောင်းတာပေါ့နော်ဒါပေမဲ့ကျွန်တော်ဆိုတဲ့အချိန်မှာဘလို့ပြိတ္တကဘလို့ဖြစ်နေမလဲဘာလဲဆိုတော့ကျွန်တော်မသိဘူးပေါ့ကျွန်တော်ကကိုလုတ်ဆရာရှိတာတော့ကိုယ့်ဘက်ကအကောင်းဆုံးတော့လုတ်သွားမှာပါဟုတ်တခြားအင်တာဗျူးတွေမှာဖြစ်နေတာစားနေဆိုရတဲ့တစ်ချက်ကပြဿနာမရှိဘူးကွာဆိုရရင်ကျွန်တော်တို့ဒီ2005 2006 2008 2008တောက်လျှောက်ဆိုလေးကြတဲ့ချင်းတွေရှိုးတွေမှာဆိုရတဲ့ချင်းတွေပြဿနာမရှိပြီမြန်ဒီမှာကျတော့ကျွန်တော် duration 2နာရီသာလောက်တစ်ချင်းဆိုတော့20ပုံမှာရှိပဲဆိုတော့တခြားဟိုကျွန်တော်ဖတ်ရဖြစ်တဲ့တစ်ချင်းတွေထည့်ရတယ်ပေါ့နော်ဆိုတော့ဆိုနေမကြတဲ့တစ်ချင်းတွေကျတော့ကျွန်တော်တို့လည်းကျွန်တော်3ရောက်အတွက်ပေါ့နော်အဓိကကျွန်တော်ကတော့အများဆုံးကြတော့ကျွန်တော်တိတ်ပြဿနာမရှိဘူးကျွန်တော်ကကျတော့မလုံးလုံးမဆိုဘူးလေပုံစံမျိုးဖြစ်ကြပါတော့စာအကုန်လုံးမိတာလားဆိုစာအကုန်လုံးလည်းမဟုတ်ဘူးအဲ့ဂျာလေးမှာ gap ပြီးပေါ့နော်အဲ့ဒါဒီထိုင်ကြရင်ကြောက်ကြောက်သွားတဲ့ခါကြီးရှိအဲ့ဒါလေးတော့ကျွန်တော်ခု studio မှာလည်းတိုက်တယ်ခုနပြောပြောဆိုတော့ကောက်ပါတယ်ချက်တယ်အိမ်တန်းအောင်လည်းချက်တယ်ဒီရုပ်ကန်းထဲမှာရေရှိုးနေတယ်ချက်နေရတယ်ဆိုတော့အမောင်းရင်းနေအောင်တော့ကျွန်တော်တတ်တယ်လို့ဂျူးစားနေပါတယ်အမောင်းရင်းတစုံပြားရှိခဲ့တယ်ဆိုရင်လည်းခုလည်းကြိုပြီးတောင်းခံထားပါတယ်အမောင်းရင်းမရှိအောင်တော့ဒီကဂျူးစားနေပါအဆင်ပြေမှာပါအဆင်ပြေမှာပါဆိုတော့လေသူတို့ကသူတို့စိတ်လို့ရှာရတယ်တကယ်တမ်းမိုက်ကင်မျိုးဆိုလိုက်တဲ့ခါကျရင်အကုန်လုံးကကိုပိုင်းတချင်းနေဖြစ်တဲ့အတွက်အဆင်ပြေသွားမှာပါဘာလို့လဲဆိုတော့လူများတချင်းအောင်ကိုယ်ကြီးအလို့ရပြီးလိုက်ဆုံနေရအောင်ကိုတချင်းကပူရပါတယ်ဒါအတွေ့ဒီကြားထဲမှာတန်ရှင်ဝင်နေလို့ဖြေတဲ့ဟာပါကျွန်တော်တို့ဒါအမှားမင်းများရှိရင်ဆိုတာလေကျွန်တော်တို့ဘက်ကလူလူမမေပြောထားတဲ့စကားပါဆိုတော့အဲ့ဒီကြားရင် example အစ်မတွေ့ရမယ်အကောင်းဆုံးဖြောပြမယ် example ကိုပရိသတ်တွေခံစားရမှာပါပျော်လာပေါ့နော်ငယ်ဘဝကပြန်သတိရတာဒါဆိုဟိုကျွန်တော်တို့ example page တွေ Facebook မှာလုပ်ထားတယ်အဲ့တော့โอ้โคเรียมันสู้ราจายเนาะตีจายอังเกรีดี25เนี่ยออกคดีเนี่ยแล้วเราก็ตีเนี่ยจองไม่ใช่ป่ะเนาะแล้วโหเราโหดี Facebook นี่มาเลยเราก็คอมเมนต์ดาปีเลยโหปริกเกตเนี่ยชื่อเนี่ยโหชื่อแต่ปริกเกตจายอูจันได้เลยป่ะเนาะอีวินโดเราเตยเอาไว้จันได้นี่5รอบไปจันได้10รอบไปจันได้เอเซียง5รอบเตยเอาแค่ด้วยเราเผื่อไปดาเมียวเนาะดีเป็นบ่เนาะだแม้โหยาก็ยาอยู่ว่ากูเราคอมเมนต์ยาชิงเอาไว้เลยสิเราตินาได้ไอ้เพจหัวโพสต์มาล่ะไอ้ปริตัตเนี่ยก็ลาพี่แล้วกระป๋องลาพูดเราเราเมนเราย้ายท้ามาเนาะตัวหาชื่อนะไอ้เราไปตินาอ๋อชิบ่ก็เนี่ยดิเราเราตะซ่าเราเราตะดิไม่ได้เนาะเนี่ย
ยังไม่อยากนะเพิ่มมาใช่ไหมนะผมก็ว่าแล้วที่ติ้งทำอยู่เราดูโอ้ชีเอปริศนาชีเอที่เราว่าเพื่อเจ้าพวกเขาเลยอาเรศีอาเรศีอาเรศีเจ้าพวกเลยเขาดีเซมาลีเย่คนนายมีซีมาอยู่เฟซบุ๊กเพจเนี่ยมีซีมาอยู่ตอนหลังอ่ะเซ่รู้มั้ยเราจะเนี่ยหาตัวว่าไม่ได้เนี่ยมาเฟซบุ๊กเพจเนี่ยพี่ว่า My ID ID application มาเนาะไอ้มา 3G อ่ะ 3G อ่ะ 3G อ่ะมั้ยพี่ว่า B7 entertainment เนาะ Facebook page เนี่ยมา media 7 Facebook page มาเลยหล่นมาเนาะ media 7ဆိုတော့ကြည့်ကြပါအားလုံးလာကြည့်အားလုံးအေးနေကြရင်အချိန်နှစ်နာရီလောက်ပြီးပြီးတော့ဒီစမပရိသတ်တွေလာကြည့်ပြီးတော့ဖိတ်ခေါ်ပါရယ်အားလုံးပဲကျမ်းမွှေးလွှမ်းပါစေကျမ်းမွှေးလွှမ်းပါစေ